မင်္ဂလာပါကျမနေပြီပါဒီဗီရွေးမြင့်တန်ကြားရဲ့နောက်ဆုံးချိန်ထိရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးမှာပါစစ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့မတိုင်ခင်ဖမ်းဆီးတရားစွဲဆိုခံထားရသူတွေကအချင်းသားနေရာနေပါကိုအောက်တိုဘာလ1ရက်နေ့ညနေပိုင်းမှာစစ်ကောင်စီကအင်းစိန်ထောင်ကနေပြန်လွှတ်ပေးခဲ့ပါတယ်ဒီသတင်းကိုသုတချန်တာကပေးပို့ထားပါတယ်ရှင်စစ်အာဏာမသိမ်းခင်အချင်းထောင်ထဲရောက်နေပြီးတရားစွဲခံထားရသူတွေထဲကအချင်းသားနေရာနေပါကိုအောက်တိုဘာ1ရက်နေ့ညနေပိုင်းမှာစစ်ကောင်စီကအင်းစိန်ထောင်ကနေပြန်လွှတ်ပေးခဲ့ပါတယ်။အောက်တိုဘာ2ရက်နေ့မနက်ပိုင်းမှာလည်းထပ်လွှတ်ပေးဖို့ရှိတယ်ဆိုတဲ့သတင်းတွေကြောင့်မိသားစုဝင်တွေကအင်းစိန်ထောင်ရှိမှာတွားရောက်စောင့်ဆိုင်နေကြပါတယ်။ဩဂတ်လထဲမှာစစ်ကောင်စီထုတ်ပြန်ခဲ့တဲ့ကြေညာချက်အမှတ်182အရာအချင်းသားတွေကိုပြန်လွှတ်ပေးနေတာလို့အင်းစိန်ထောင်ရဲ့ရင်းနှီးတဲ့အရှင်ကြီးဦးခင်မောင်မြင့်ကပြောပါတယ်။ခံမရပြီဆိုရင်တော့အဲ့ဒီနေနဲ့ဆိုရင်တော့200မိသားလောက်ရှိမယ်ဆိုရင်ဒီနေ့မနေ့လည်းသူစီလီစီထပ်လို့ကိုရှိပုံရတယ်အပြင်မှာတော့ဒီသားစုတွေလာစောင့်ဆိုင်နေကြတာတွေ့ပါနာကျင်စေမှုပုံမှန်တွေနဲ့ဖမ်းဆီးတရားစွဲခံရသူတွေ၊လောင်ကစားမှု၊ရစ်မျိုးဥပဒေအမှု၊မူးယစ်အမှု၊လက်နက်ဥပဒေ၊ပြည်ထောင်စာဥပဒေ၊ရဲအဥပဒေ၊ရုံးမြင့်တန်ကြားနဲ့ဗီဒီယိုဥပဒေတွေနဲ့ဖမ်းဆီးတရားစွဲခံရသူတွေကိုပြန်လွှတ်ပေးဖို့စစ်ကောင်စီကဇူလိုင်20ရက်နေ့မှာပထမကြိမ်အမိန့်စာထုတ်ခဲ့ပြီးဇူလိုင်22ရက်နေ့မှာအင်းစိန်ထောင်ကနေအကျဉ်းသား1000ကျော်ပြန်လွှတ်ပေးခဲ့ပါသေးတယ်။ဇူလိုင်22ရက်နေ့နဲ့အောက်တိုဘာ1ရက်နေ့တွေမှာပြန်လွှတ်ပေးသူတွေဟာဆရာနာရှင်စန့်ကျင်ဆောင်ရွက်လို့အဖမ်းခံရသူတွေမဟုတ်ပဲတရားပြစ်မှုတွေနဲ့အကျဉ်းထောင်ထဲရောက်ရှိနေသူတွေဖြစ်ပါတယ်။ဖေဖော်ဝါရီလ1ရက်ပေါ့နောက်ပတ်ကအာဏာမသိခင်အရင်တော့ဆောင်ထဲမှာရှိနေတဲ့အချုပ်ပြေခံတွေပေါ့နော်အချုပ်ပြေခံတွေတရားစွဲတင်ဖို့ထားတဲ့ပြေခံတွေတရားရင်ဆိုင်တဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒီပုဂ္ဂိုလ်တွေကကိုဗစ်ကြောင့်မလို့နှစ်နှစ်ပြီးပါဆောင်ထဲမှာတရားမဖြစ်စေနိုင်မယ်နဲ့ဂျုံလည်းမထုတ်နိုင်မယ်နဲ့နေနေတော့အဲ့ဒါတွေကိုသူကဥရိယသူသားမပြီးတဲ့အနေနဲ့အမှုတွေကိုပြန်ပြီးရုပ်သိမ်းနေတယ်ပေါ့သူကကန့်ွက်ရရှိရင်ကန့်ွက်လို့ရအောင်ဒီဘယ်ဒီအချိန်ပေးထားကြလဲဆိုရင်စက္ကန့်မှာ30ပေါ့30ရဲ့နေ့ချင်းတရားရုံးတွေမှာတက်ဆိုင်ရတရားရုံးတွေမှာကန့်ွက်နိုင်တယ်လို့ပြီးသားတော့30ရဲ့နေ့အထိတောင်တန်းကြီးမှာ30ရဲ့နေ့ရုံးပိတ်ချင်းမှာကန့်ွက်ကဲ့သို့မရှိတဲ့အမှုစစ်ဆေးတဲ့တရားခံတွေကိုဒါမင်းရဲ့တစ်ရက်နေ့မှာအမှုကနေရုံးသိမ်းပြီးတော့တက်ဆိုင်ရတရားရုံးအပြေးကြီးကဒီအပြေးကြီးလွတ်မဲ့ထောင်ပို့ပေးတာပေါ့အဲ့ဒီပို့ပေးလိုက်တဲ့လူတွေကိုထောင်ကနေစစ်ပြီးပြန်လွတ်ပေးတာပါအနာသိမ်းပြီးနောက်မှာစစ်ကောင်စီကအင်းစိန်ထောင်တွင်မှာအထူးတရားရုံ38ရုံ၊စစ်ခုံရုံ6ရုံဖွင့်လှစ်ခဲ့ပြီး905ကကြီနဲ့အဖမ်းခံရသူတွေကိုစစ်ဆေးခဲ့ပါတယ်။ဇူလိုင်9ရက်နေ့မှာတော့ COVID-19 တရားလိုင်းကြောင့်ထောင်တွင်တရားရုံတွေရပ်နားခဲ့ပြီးဇူလိုင်10ရက်နေ့ကစပြီးအင်းစိန်ထောင်ကိုလော့ခ်ဒေါင်းချခဲ့ပါတယ်။အင်းစိန်ထောင်ပါဝင်မြန်မာနိုင်ငံကဗဟုအကျဉ်းထောင်ကြီးတွေဟာအကျဉ်းသားအချုပ်သားကြားမှစုစုပေါင်း9000အထိပဲထားဖို့အဆောက်အုံတွေကိုတည်ဆောက်ထားတာဖြစ်ပါတယ်။905ကကြီးတွေထပ်ရောက်လာတဲ့အခါအရင်ရှိပြည်သားလူတွေနဲ့ပေါင်းရင်အကျဉ်းသား12000ဝန်းကျင်အထိထိမ့်သိမ်းနေရတာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မွန်ပြည်နယ်မှာအမှုရင်ဆိုင်နေရတဲ့အချုပ်သား195ယောက်ကိုအော်တိုဝါလာတရနေ့ညပိုင်းကပြန်လွှတ်ပေးခဲ့တယ်လို့ပြည်နယ်အကျဉ်းဥစည်းဌာနတာဝန်ရှိသူက DVB ကိုပြောပါတယ်။ပြန်လွှတ်ပေးခဲ့တဲ့အချုပ်သား195ယောက်ဟာလူသတ်မှုမရိမှုခိုးမှုအပါအဝင်ရဲအေးပိုင်နဲ့အမှုတွေရင်ဆိုင်နေတဲ့အချုပ်သားတွေဖြစ်တယ်လို့ဆိုပါတယ်။ပြန်လွှတ်ပေးခဲ့တဲ့အချုပ်သားတွေဟာမွန်ပြည်နယ်အတွင်းကမော်လမြိုင်အချုပ်ထောင်၊ကျိတ်မေရောဘဟုအကျဉ်းထောင်၊တထုံအကျဉ်းထောင်တွေမှာဖမ်းဆီးချုပ်နှောင်ထားပြီးအမှုရင်ဆိုင်နေရတဲ့သူတွေပါစစ်ကောင်စီဘက်ကတော့အချုပ်သားတွေပြန်လွှတ်ပေးရတာဟာကိုဗစ်ကပ်ရောဂါအမြန်ဆုံးဖိနှိပ်နိုင်ဖို့အတွက်ရည်ရွယ်လို့ဆောင်ရွက်လို့ကြေညာထားပါတယ်။ဒါပေမဲ့ရာဇသက်ကြီးဥပဒေပုံမှန်905ကကြီးနဲ့အမှုရင်ဆိုင်နေရတဲ့ပြည်သူတွေတော့ပါဝင်လာခြင်းမရှိသေးပါဘူး။မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ဒီအချိန်ထိအချုပ်သား800နီးပါးပြန်လွှတ်ပေးထားတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်ရှစ်လအတွင်းကြာဆုံးရသူအပြစ်မဲ့ပြည်သူ1148ယောက်လည်းရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AABB ကထုတ်ပြန်ပါတယ်။လက်ရှိချုပ်နှောင်ခံထားရသူ9022ယောက်ရှိနေပြီးအဲ့ဒီတွေက336ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်ပြစ်ဒဏ်ချခံရသူတွေကအသက်18နှစ်ယောက်ကလေးနှစ်ယောက်အပါအဝင်26ယောက်ကတော့တေးဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်ဖမ်းဝရမ်းထုတ်ခံထားရတဲ့အတွက်ဒိတ်ဆောင်နေသူအရေအတွက်ကတော့1989ယောက်ရှိနေပါတယ်စက်တင်ဘာလ28ရက်ည9နာရီကျော်လောက်ကမွန်ပြည်နယ်ရေးမြို့နယ်ခေါ်စာမြို့မှာအသက်ခံရတဲ့ကိုရဲနိုင်ဦးရဲ့ရုပ်အလောင်းကိုမိသားစုစီပြန်လည်ပေးအပ်တာမရှိဘူးလို့မိသားစုဝင်တွေကသိရပါတယ်ABB ရဲ့စည်ရင်ဟာဖေဖော်ဝါရီလ1ရက်ကနေအောက်တိုဘာလ1ရက်အထိအဖွဲ့ကရရှိတဲ့အချက်အလက်ပေါ်အခြေခံဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်
ဝိုင်းရင်းစကြုံမျိုးနဲ့တာစီကျေးရအောက်စုကစစ်ကောင်စီခံအုပ်ချုပ်ရေးမှုဦးစန်းလင်းဟာအော်တိုဝါလာတေးနေညနေ9နာရီခွဲဝင်းကျင်လောက်ကရာဝင်းလမ်းမှာတန်တန်းနဲ့ပြတ်သက်ခံရလို့နေရာမှာနေပွဲချင်းပြီးတည်ဆုံသွားတယ်လို့ဒေသခံတွေကသိရပါတယ်။ရင်းစကြုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝိုင်းစုံ PDF ကသူတို့လက်ချက်လို့ကြေညာပါတယ်။စစ်ကောင်စီရဲ့အောက်ခြေတောက်တန်းအုပ်ချုပ်ရေးမှုတွေကိုစက်တင်ဘာလကနောက်ဆုံးထောင်နှုတ်ထွက်ကြဖို့ဝိုင်းစုံ PDF ကသတိပေးချက်ထုတ်ပြန်ပြီးနောက်နှုတ်ထွက်သူထွက်ပြေးသွားသူနဲ့တည်ဆုံသူရွတ်ကျွေးအုပ်ချုပ်ရေးမှုတုံးစဲဦးထက်မင်းရဲ့ရှိပြီဖြစ်တယ်လို့ဒေသခံတွေကလည်းသိရပါတယ်ရှင်။ ဆရာနာသိမ်းပြီးရှစ်လကြာမှာကျင်ညာလိုက်ပါတယ်ဒီသတင်းကိုသူတာချန်တာကပေးပို့ထားပါတယ်ရှင်ဆက်ခန်းသိမ်းတိုက်ပွဲတွေဆင်နွှဲတော့မယ်လို့တာဝန်ရှိသူတယောက်ကပြောဆိုပါတယ်ပြည်သူတော်လှန်ရေးတပ်ပီအာရေးဟာမြန်မာနိုင်ငံတော်ဝန်ပျောက်ကြားတပ်သားတွေဖြန့်နာတဲ့အဖွဲ့ဖြစ်ပြီးစစ်ကောင်စီကပြည်သူတွေကိုအနိုင်ကျင့်အကြမ်းဖက်နေတာကိုရပ်တန့်ကရပ်တန့်မှုတိုက်တွန်းထားတဲ့အဖွဲ့
ဒီကနေ့ကျွန်တော်တို့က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 ဒီ
Pidu Ria Sekansi a Jampan Murijang Sawane Kake Joni Adalu, COVID-19, Danjao, Jadia Kake Niladra, Simia Naru, Sosa Punai Mujo Dalalu Subare, Subdema Konya Nilanga, Nudani Nue Sua and Ujiga, Dombian Set, Senobu Jinajagule, Pidu Dolan Eta Piaiga Tokangabare, Piaiha Mudani Nue Suaga, Tiawe Dima Butare, Puepsebi, Nanganaga Sisiganu, Liza Lina Domelu Subare. ကျွန်တော်တိုင်းတာလို့မျိုးအဲဆက်ပြီးတော့မှကျွန်တော်ဒါကောလို့ရှိရဆိုရပါဘူးကျွန်တော်တိုင်းတာလို့မျိုးအဲဆက်မိတိုက်ပွဲတွေအဲ့လိုမျိုးတွေဆက်မှာပေါ့ကွာမြို့သားညီညွတ်ရေးဆိုရကစက်တင်ဘာ9ရက်နေ့မှာတွန်းလှန်စစ်ခေါ်ပြီးအချိန်တစ်ပတ်ကြာစက်တင်ဘာ14ရက်နေ့အထိနိုင်ငံတော်မှာစစ်ကောင်စီကအကြမ်းဖက်တပ်ဖြတ်လုပ်တိုက်ဆုံတဲ့ပြည်သူ86ယောက်အထိရှိခဲ့ပါတယ်အချိန်တစ်ပတ်အတွင်း
ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာနေအိမ်တွေကိုမိရှို့တာတွေကိုရပ်တန့်ကရပ်ပြီးပြည်သူ့ကာကွယ်ရေးတပ်တွေနဲ့ထိတ်တဲ့ရင်ဆိုင်မှု People Revolution Army PIA တာဝန်ရှိသူကပြောဆိုခဲ့ပါတယ်ကျွန်တော်တုတ္တချမ်းသာပါ ရင်းစကြိုမြို့ငရေုံရက်ွက်နေစစ်ထွက်ဆိုသူကိုညွန့်ဝေးရဲ့အိမ်မှာပောက်ခွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်ပောက်ခွဲမှုဟာအော်တိုဝါလာတေးရနေ့ည၈နာရီဝန်းကျင်လောက်ကဖြစ်ပွားခဲ့တာလို့သိရပါရယ်ပောက်ခွဲမှုမဖြစ်ခင်မနက်ပိုင်းကစစ်တပ်နဲ့ပေါင်းပြီးတွာလာနေတာကိုတွေ့ရတယ်လို့လည်းရက်ွက်ဒေသခံတွေကပြောပါရယ်အော်တိုဝါလာတေးရနေ့ညနေပိုင်းကတာစီအုပ်စုမှာရဲသတင
လောကကြီးရကဖျားရှိခိုးကြောင်းတွေမှာစေဘေးဆောင်ကြပါရရှင်။
Mandalay ba gan eh mau yam yo go chokha la re tinga ngazi pa re se kaun si te ye yin ne ha au jo wala ne ye mane 9 nai law ga mai khwe tai khai khan ya le lo ti ya ba re se kaun si te ye yin ne ma tinga ngazi a pye mi ko ga sit ga a ji 3 si pa win bi mai swe tai khai khan ya da chaung mi ko ga ta si pyet si twar le lo myet myin twei shi tu ti ya ga pyo ba re ai sit kaun si te ye yin ne go mau yam yo me yauk khe mi ne ya a ni twai ba mai swe tai khai khe da phit bi ဘယ်ဖွဲ့ကလုပ်တယ်ဆိုတာကိုတော့မသိရသေးပါဘူးစစ်ကောင်စီရဲ့လက်နက်ကြီးရန်တမ်းပစ်ခတ်တာရွာထဲဝင်ပြီးနေတွေကိုမီးရှို့ဖျက်ဆီးပြီးအသုံးဆောင်ပစ္စည်းတွေကိုယူဆောင်တာစတာတွေကြောင့်ဒီမော့ဆိုမြို့နယ်ကုန်းသာကျွော်မှာလူနေ50ကျော်ပျက်စီးဆုံးရှုံးခဲ့ရပါတယ်အခုလိုနေနေပျက်စီးဆုံးရှုံးသွားတဲ့ဒေသခံပြည်သူတွေအနေနဲ့ဘယ်လိုခံစားနေရလဲဘယ်လိုအခက်အခဲတွေနဲ့ရင်ဆိုင်နေရတာလဲစတာတွေကိုချက်အောင်ကစူးစီးတင်ဆက်ပေးမှာပါရှင်ဒီအိမ်ရဲ့ဒီနောက်မှာဆိုအဲ့ဒါအိမ်နှလုံးရှိတယ်လေအိမ်နေမိဖို့ဆောက်လေအဲ့ဒါပြောင်းကုန်ပြီလေမှာမရှိတော့ဒီတလုံးမကျက်မိနစ်ပိုင်းတွင်ပျက်စီးဆုံးရှုံးခဲ့တဲ့နေတလုံးဟာလင်မယားနှစ်ယောက်နှစ်ပေါင်းများစွာစုဆောင်းတိဆောက်ထားတဲ့အိမ်လေးဖြစ်တာကြောင့်ပြောမပြတဲ့အောင်ခံစားရတယ်လို့သားသမီးလေးယောက်ရဲ့မိခင်ကမျက်ရည်စာရီနဲ့ပြောပါတယ်ဒီမှာတော့အတော်တော့အဲ့ဒါလှုပ်ထားရတဲ့အဲ့ဒီအိမ်ဆိုမနေ့နှစ်ပေါင်းဘလောက်တောင်မှကြာလဲအဲ့ဒီအိမ်တလုံးရဖို့လေအခုကြတော့လွယ်လွယ်လေးနဲ့မိနစ်ပိုင်းနဲ့ပဲမီးရှူတိုက်ခိုက်ရတဲ့ဆိုအတော်တော့မှဘယ်လိုပြောရမှာမသိတော့ဒါခံစားရတော့ကိုလို့အပတဲနဲ့ကိုလို့ထားတဲ့အမွေပါတော့ညတော့တဆဲမပေါ့နေမရနေရောက်ယုံကမိမလို့ထားရတဲ့အဲ့ဒီအိမ်တလုံးဆုံးစစ်ကောင်စီတပ်တွေနဲ့ GND ပူးပေါင်းတပ်တွေတိုက်ပွဲပြင်းထန်ခဲ့တဲ့ဒီမော့ဆိုမျိုးနဲ့ကုန်းသာကြီးရွာမှာလူနေအများပြပျက်စီးဆုံးရှုံးခဲ့ကြရတာဖြစ်ပြီးသူတို့နေအိမ်လည်းပျက်စီးသွားခဲ့ရတာပါစစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့စက်တင်ဘာ25ရက်နေ့ကကုန်းသာကြီးရွာဘက်ကိုအင်အား200ဝန်းကျင်နဲ့စစ်ကြောင်းထိုးလာခဲ့ပြီးလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကိုအရင်ဆုံးလုပ်ဆောင်ခဲ့ပါတယ်အဲ့လိုပစ်ခတ်မှုတွေကြောင့်လူနေအိမ်တွေပေါ်လက်နက်ကြီးကြားရောက်ပေါက်ကွဲတာတွေရှိခဲ့ပြီးပျက်စီးဆုံးရှုံးမှုတွေလည်းရှိခဲ့ပါတယ်ဒါ့အပြင်စစ်ကောင်စီတပ်တွေကကြီးရွာတွေကိုဝင်ရောက်ကလူနေအိမ်တွေကအသုံးဆောင်ပစ္စည်းတွေကိုယူဆောင်တာနေအိမ်တွေကိုမိရှို့တာစတာတွေကိုလုပ်ဆောင်ခဲ့ပါတယ်စစ်ကောင်စီတပ်တွေရဲ့ဖျက်ဆီးမှုကြောင့်လူနေ53လုံးအထိပျက်စီးဆုံးရှုံးခဲ့ရတယ်လို့ရွာလုံးကျွလဲထွက်ပြေးတိမ်းရှောင်နေကြရပါတယ်ရွာကကောင်းတယ်ကပြောတယ်အတော်တဲ့အတော်တို့အိမ်ကကန့်ကောင်းတယ်ဦးလေးနဲ့မှဖုံခေါ်တာတော့မိုင်းမိုင်းတလုံးကြတယ်ဒါဒါမဲ့အတော်တို့အိမ်ကအောက်ထပမာတဲ့မှန်နေပဲထိသွားတယ်ဆိုအေးကွာအနေအချင်းတို့ဖြစ်မှာပဲစိတ်ထဲမှာပေါ့အေးမိုင်းလောက်ပဲဆိုတော့အနေအချင်းဆိုတော့ဖြစ်ဖြစ်တတ်တယ်ဘာမှဖြစ်ပါဘူးကွာဆိုနောက်ထပ်တရက်နေလဲမကြားသေးဘူးလိုင်းပေါ်မရောက်သေးဘူးနောက်ထပ်တမနဲ့တော့သူ့အဖေကဒီကနေ့ပြတ်ဟုတ်ကနေ့ပြတ်လာပြီးတော့သူရှင်းသွားတော့ဘယ်တော့နောက်ตาအရင်ရောက်သွားတယ်ตาကြီးကအရင်ရောက်သွားတော့သူ့အဖေဖုံးခေါ်ဘယ်အဖေဆိုအဖေကလမ်းတဝက်မှာရောက်တယ်ဗျဖြစ်လဲအဖေပြန်မလာတော့နဲ့အိမ်မှာရဆက်တခုမှမရှိတော့အင်ဂျီလေးရဝဉဉ်ရှိရဲ့ကုန်းသာကြီးရွာကအင်ဂျီအင်ကောင်းတွေကိုပဲရွေးပြီးပစ္စည်းတွေယူဆောင်တာဖြက်စီးမိရှူတာတွေကိုစစ်ကောင်စီကလုံဆောင်ခဲ့တယ်လို့ဒေသခံတဦးကပြောပါတယ်စစ်ကောင်စီတပ်တွေဝင်လာတာကြောင့်နေအိမ်တွေထဲမှာရှိနေတဲ့ပစ္စည်းတွေကိုယူဆောင်ခြင်းမရပဲထွက်ပြေးခဲ့ရတာကြောင့်လက်တလောအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့နေအိမ်ဆုံးရှုံးလိုက်ရသူတဦးကပြောပါတယ်ဘယ်လိုခံစားရတော့မတတ်နိုင်ဘူးလေဖြစ်သွားပြီရောဟုတ်အဲဝန်းနေတာပေါ့ဘာမှပြောမပြောတတ်သေးဘူးဘလိုနေတော့မလဲခုလောလောဆယ်တော့အဆင်ပြေတယ်လို့ပဲလူမထောက်ပံ့တဲ့လေးနဲ့ပဲနေတော့မှာပေါ့အကြောင်းကြားပဲအတော့ပြင်မမနဲ့ရှာပွေစုဆောင်ပြီးတိဆောက်ထားတဲ့အိမ်ဆုံးရှုံးလိုက်ရတာကြောင့်ဝမ်းနေပေမဲ့သားသမီးတွေစိတ်အားငယ်မှာဆိုတာကြောင့်ခံစားချက်တွေကိုဖုံးကွယ်ထားတယ်လို့နေအိမ်ဆုံးရှုံးလိုက်ရသူအမျိုးသမီးတူကဆိုပါတယ်ဘလိုဖြစ်မပြေးမရမယ်တဲ့အလုပ်ကြီးနဲ့ချက်တော့ချက်လာနဲ့ကျွန်မတို့လည်းထွက်ပြေးလေထွက်ပြေးခါကျတော့ဘလိုပြရမလဲပြေးပြေးဒီမှာအမျိုးအိမ်မလာနေဘောနော်အမျိုးအိမ်မလာနေပြီးမှနောက်တည့်ရက်နေ့ရက်ချလာပြီးမှတဲ့အိမ်ကမရှိတော့ဘူးအဲ့လိုမျိုးပဲကြားရတယ်နော်အတော်လဲစိတ်ကြီးအောင်ထားမယ်ဆိုလဲဘာမှမထူတော့ဘောနော်လူဖြစ်လာတော့စူးစားရမှာဘောဆိုပြီးမှစိတ်အနေနဲ့စိတ်ပျော်ပျော်နေလဲတော့ဘောခါစားရတော့ဘောခါခါစားရဘောဘလိုခါအနေနဲ့များတော့ခါစားရမလဲဒါမဲ့ကိုကခါစားရမယ်နေတဲ့ပုံစံတွေဆိုတော့တသမီဆိုလဲ
အမေဖေးသွေးရလဲအမေအဲ့လိုမျိုးစိတ်ကြီးနေဆိုတာတမီးအတက်ပိုးပြီးဆေးဆေးရမှာဆိုလို့အတော်စိတ်ပျော်ပျော်ပါထားလိုက်တာဝိစားတချို့နဲ့ဆောင်းတချို့ဝဲတဲလာနိုင်တာကြောင့်နေတိုင်းစားတော့ရေအတွက်လူရှင်တွေကိုပဲမိခိုးနေကြရတာပါဒီလိုအခြေအနေတွေကိုအမြန်ဆုံးကြော်လွန်ပြီးအေးအေးချမ်းချမ်းနဲ့လောက်ကန်စားတောင်းနိုင်တဲ့အချိန်တွေအမြန်ဆုံးပြန်ရဖို့ဆစ်ဆောင်တွေကမျှော်လင့်နေကြပါတယ် မြန်မာပြည်ကတော့ပိုကောင်းပါတော့ဘာဖြစ်လို့ဆိုကိုလေးကိုရရနေကိုပြန်နေချစ်ပြီးတော့ဒီမန္တလေးအစ်ရှိလဲဒုက္ခဖြစ်တယ်လေကျမတို့လည်းအုံများတော့နော်အစ်ရှိလဲတအားအားနာလာပြီအဲ့လိုမျိုးပါဒရုန်နေထိုင်တဲ့ကုန်းသားကြီးရမှာတော့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကတပ်ပြန့်ဆုတ်သွားပေမဲ့စစ်ကောင်စီတပ်တွေဟာရွာထဲမှာမိုင်းတွေထော
Jiaga, Sibi Shawniha, Nia Mapianaja de Lu, Tishogaro, Pianzia, Amy Mishiro Bau, Janota Alma, Colo, Long Taramano, Mamma Yala, Cam, Piamme, so let below Pian Lomela, A Lenny, say, I let me see. You were your Quadima, Septima, Tonsega, Savi, Manessa, and I got in, and I achieved a Piamatria, a main to Tabi. A pin tattoo, who pin may be tarelo, Septimalana Sequin in Yeniga, Sika, Yegari, and Lele, Jinia, Tangeraja, a cool of Paytaralo, the Daganiga, Pioare. Now Tamajinia Machi, a cool of Paytama, Chippi, Murima, Satago, Yangune, Caesar, and Yangeda, Pintarelo, Tiavare, Leshi, a chini, ha, Pacoco, Demulo, Nigi, a chain, Yahweh, Yenida, a chini, Pinirelo, Tiavare. Septimala don't say a car, a bien tola, Durigo, Ataga de Jawa Nima, Yenis, Sita Bamiro. Two talk Landwakina, Paco, Cocaina, the net in a gang with sauna, Chironic canary located, little, the dog and his cigarette, the avare. She said she a yakin on a pull out Musoga, which in a way, a kuhaga, a bilamatray, a netting, a theme of Pompidil, the dog and Diaga Piaware. A kulo, they gave back a bilamatray, a maid to Bianaha, subjuvalan, the session in Yeniga, Kinley, Yega, Pompa, Quabi, nail the song at adoption and yellow, the dog and you got Piojavarish. Maguire can go near a gash on Chi Jia Master Council that Darin, see uniform with Tarek Pusoti Reha. Out of a lot, the year, Manasse and I log up, be the wine sanguary, who me show me, Lena Jirin, a picanny low, the dark and red, Bailu Yabu, Trapini, Jarello, the Avare. Can go near a gash on Chi Jia and a Bobin Jiaga, Sibishan Pidureha, Bailu Yab, Dot down the Rebo, Trapi La Jarawa. Anna, they sit on the Tapuriga, Dot down the Rebo, Lena Jirin, a picanny, Morin Gala, Lepchita. နေတိုင်းစားတော့ရဲ့အခက်ကြုံတွေရတယ်လို့စီဝေးဆောင်ဒေသခံတွေစကလည်းသိရပါရဲ့ရှင်။မြောင်မြို့နယ်တပြေကုန်းကျောင်းရှိမှာအော်တိုဝါလာတေးရင်ကစစ်တပ်သတင်းပေးလို့နာမည်ထွက်သူအသက်ခံရပြီးနောက်စစ်တပ်ကရွာသားဆန်၅ယောက်ကိုဖမ်းဆီးစစ်ဆေးနေတယ်လို့သိရပါရဲ့။ရွာမှာတညာလုံးစစ်တပ်ကမှွေးနေတာမဆိုင်တဲ့သူတွေကိုဖမ်းသွားတယ်မနေ့ကထူးကြီးရွာဘက်ပြူစောကြီးတွေတုတ်တွေတားရင်းနဲ့လာတယ်အခုဖမ်
Jadrin Bill and the Metron do may object that Kayabi, Neamari, they out the so Nello Tiaware. Become Upshabina, Ingabu, Mu never got sick at Chausine, and Chausella, Lyle B. Sikonsi Depot when you got Lent the shop, the Nadrin, people Jarelu, Tiavarishi. Mumine Jacob Munit, things the Yamu, Tonga, Jia, Yamu, Kinsolani, or you will let the Yan Shinai, Chiloga, Obi Kangayalo, the Daganiga, DVB go Pioare. Jaimu Ukinzolani, go, a me, but think sang at the month, nail got, bombed it, then get up, chippy. Lu Tigai, they are machine, we met, nay, Tigai, just give away. Jaimu, nay, go, bomb queraha, throw that ship to Delo, things the ambu, Piduka, way to Pega, Tobia Mare. Jaimu Ukinzolaha, sick on see the remit, the land, lonely at the job. The repair needed, nay, go, bomb quera, look, your worry. Tata, Jaimu Ukinzolani, sick on see the poo on me, a year, die seller, look sound, even so. At that, and a mom can woolle, things here, PDF got Topi and Tavare. Jacob Unimaro, Sister Anna, they mean not. Sikonsi can Ocho Murinet, Sikonsi, the Remy, the Lano Susu, Kayadu, say, I'm tech manipulate that can have a shame. Mubine, Yununima, she is Sikonsi, that you are KNU, Tinjo, Nami, Peter, Ye Champia, Dida, but you go sit down, Toby, see, look, Shalama, who did that when you got so in the Javare. Yariga, Mutari, Jayumi, Ponchon, Nijalo, Kaline, Mutami, Regenello, Didagan Dioga Pioare. A cool sickness, that do Lochani Raja, Didagani, Robot, same Chi, Jaro, Hulu, Didagan Dioga Pioare.
KNU ဘက်ထိန်းချုပ်နယ်မြေဘက်မှာ PDF တွေခိုးအောင်နိုင်နေဆိုပြီးစစ်ကောင်စီတပ်ဘက်ကအခုလိုစီရင်လှုပ်ရှားနေကြတာလည်းဖြစ်ပါတယ်တွန်းလှန်ရေးမှာအလုံးပါဝင်ပြီးနိုင်ငံအနှံ့ခုခံတွန်းလှန်ကြဖို့ချင်းနဲ့ကရင်နီကာကွယ်ရေးတပ်ဖွဲ့တွေကတက်တွန်းလိုက်ပါတယ်ထက်အောင်ကသတင်းပေးပို့ထားတာပါရှင်အာဏာသိမ်းစစ်ကောင်စီကိုစန့်ကျင်တော်လှန်မှုတွေဟာနိုင်ငံအနှံ့ပုံစံမျိုးစုံနဲ့ရှိနေတာပါဒါပေမဲ့လည်းစစ်ကောင်စီကိုဖြုတ်ချနိုင်မှုအတွက်ဆိုရင်လူတိုင်းကတော်လှန်ရေးသမားဖြစ်ပြီးစစ်ကောင်စီကိုဝိုင်းဝန်းတိုက်ခိုက်မှသာမြင်မြန်ဖြုတ်ချနိုင်မှာဖြစ်တာကြောင့်တိုင်းသာတော်လှန်ရေးအင်အားစုတွေပါဝင်ပြည်သူလူထုအားလုံးကဝိုင်းဝန်းတိုက်ခိုက်ဖို့လိုတယ်လို့ CDF မင်းတပ်တာဝန်ရှိသူတို့ကပြောပါတယ်အစင်ပြေရပြေကြောင့်မနေပဲနဲ့ပေါ့လေဟိုအကုန်လုံးကဝိုင်းချုပ်ကြမှာပဲဖြစ်မှာပါထားတဲ့လူကထားမထားတဲ့လူကမထားအဲ့လိုမျိုးပုံစံနဲ့ဆိုရင်စစ်ကောင်စီကျွန်တော်တို့ကအဲ့လိုအနာပြေတလို့မျိုးဖြစ်နေမှာပေါ့နော်ဟိုကျွန်တော်တို့ online ဘဝနဲ့တော်လကောင်တူချင်းကနဲ့တော်လကောင်စိတ်ချရနဲ့စိတ်စိမ်းမုန်းပြီးနေတယ်သူတို့ကိုရှုံချနေတယ်အဲ PDF ကို PDF ကိုထောက်ပတ်နေပါ냐ဆိုတဲ့ပုံစံကနဲ့ပေါ့နော် action တစ်ခုဖြစ်ပေါ့လေကျွန်တော်တို့အကုန်လုံးဝိုင်းဝန်းထကြွဖို့လူတိုင်းကတော်နေတမဖြစ်ပြီးတော့ဗောနော် CDF ဆိုင်က CDF ဆိုင်က ethnic အဲ့လိုဗောနော်ဆိုင်တလည်းနဲ့ကနေအကုန်လုံးကကျွန်တော်တို့ဝိုင်းမိမှတပေါင်းဆောင်ဝိုင်းလောက်ကြမှာပဲဒီအာနာရှင်ပြန်ပြုတ်ကြမှာဗောနော်တိုက်ပွဲတွေပြင်းထန်နေတယ်ချင်းမီနယ်မှာဆိုရင်ဟာခါမြို့နယ်ကလွဲပြီးကျန်တဲ့မြို့နယ်တွေကိုအင်တာနက်ရောဖုန်းလိုင်းတွေပါဖြတ်တောက်ထားတာပါထန်တလန်မြို့နယ်မှာဆိုရင်လည်းစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်မြို့လုံးကျွတ်နေပါထွက်ပြေးတိမ်းရှောင်နေကြရပါတယ်အလားတူစစ်ကောင်စီနဲ့ဒေသခံတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေတဲ့ကင်းဒီဒေသမှာလည်းစစ်ကောင်စီဘက်ကလက်နက်ကြီးရန်တမ်းပစ်ခတ်မှုတွေကိုဇက်တိုက်လှုံ့ဆောင်နေပြီးအရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေကိုဆောင်ရွက်နေပါတယ်။ဒီလိုအခြေအနေတွေကြောင့်တနိုင်ငံလုံးပါဝင်တဲ့တိုက်ပွဲတွေပေါ်ဆောင်မှုလိုအပ်နေပြီလို့ KND မျိုးသားကာကွယ်ရေးတပ် KND ရဲ့ပြောရေးဆိုခွင့်ရှိသူကတိုက်တွန်းပါတယ်။ကျွန်တော်တို့ကတော့လေဟိုဘယ်လိုပြောတိုက်ခိုက်မှုတွေလဲဒါတစ်ချက်ချင်းရှိတဲ့အနေအထားမျိုးပေါ့ဆက်တော့ဖက်ကျွန်တော်ဖက်ချက်မှုရှိရင်လည်းစစ်ကောင်စီဖက်ကတော့လုံးဝဖြစ်စင်တာမျိုးတော့မရှိဘောနော်ဒါပေမဲ့လည်းကျွန်တော်တို့တောင်သူစူးစားနေတယ်ကျွန်တော်စူးစားတိုက်နေတယ်အမှန်တော့တနိုင်ငံလုံးအတိုင်းသာတွေ့ဆောင်တဲ့ပိုက်ပွဲမျိုးတွေဖြစ်နိုင်တော့အကောင်းဆုံးလို့ကျွန်တော်ကတော့အဲ့လိုပြောချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပြည်နယ်တစ်ခုတည်းမှာပဲဖြစ်နေရောဒီပြည်နယ်မှာရှိလူတွေရဲ့အသက်အိုးအိမ်ပြည်စင်နေရတော့တော်တော်ကိုဟိုချိန်ချောက်ခံရတဲ့အနေအထားမျိုးတွေဖြစ်လာပြီးလူတွေပန်းနေဆစ်ဆောင်လူပွားလာတယ်ဒါကတော့တပင်းနဲ့လက်ခံရတဲ့နေသားမျိုးကိုဆိုတော့နိုင်ငံလုံးတိုင်းတာနဲ့စစ်မျက်နှာဖွင့်လာတဲ့ချိန်လေးမျိုးအမြန်ရောက်အမြန်ဆုံးရောက်ရှိဖို့ကျွန်တော်မျိုးလင့်ပါတယ်။လက်ရှိမှာတော့ကချင်၊ချင်း၊ကရင်နီ၊စကိုင်း၊မကွေးနဲ့တချို့ဒေသတွေမှာပဲဒေသခံကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေရှိနေတာဖြစ်ပါလေ။ကျွန်တော်ထပ်အောင်ပါ။ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျွန်မနေရီကအားလုံးကိုကျေးဇူးတင်ပါတယ်ရှင်။